စ်လာစွာသောညီကိုမောင်နှမပေါင်းတို့ဒီကနေ့25ကြိမ်မြောက်တာမန်တနုံနေနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာကုအခန်းကြီး9အခန်းငယ်30မှ38အထိဖြစ်ပါတယ်။ဘယ်လိုလူဟာကြီးမြတ်တဲ့လူဖြစ်တယ်ဆိုတာသခင်ယေရှုရဲ့တပည့်တော်ကြီးတွေကမသိခဲ့ကြပါဘူး။ယနေ့ကျမ်းစာထဲမှာသခင်ယေရှုကကြီးမြတ်တဲ့လူဆိုတာအားလုံးကောင်းဖို့အစီခံပေးတဲ့လူအများကောင်းကျိုးအတွက်အနစ်နာပေးဆက်တဲ့လူဆိုတာမိန့်တော်မူထားပါတယ်။အားလုံးအတွက်အစီခံပေးသူအနစ်နာခံပေးဆက်သူဟာတကယ်ပဲကြီးမြတ်တဲ့သူဖြစ်သလားဆိုတာနမူနာအဖြစ်နဲ့ယေရှုဖျားရှင်ရဲ့ဘဝကိုကြည့်မယ်။နောက်ပြီးကျွန်တော်တို့မြန်မာနိုင်ငံမှာကြီးမြတ်တဲ့သူတွေကိုနမူနာအဖြစ်ကြည့်ကြပါစို့။ပထမယေရှုဖျားရှင်ရဲ့အနစ်နာခံပေးဆက်မှုတွေကြောင့်ယေရှုဖျားရှင်ကကြီးမြတ်တဲ့သူဖြစ်သလားဆိုတာကိုကြည့်ကြမယ်ဆိုရင်ဖိလိပ္ပိဩဝါဒစာအခန်းကြီး2အခန်းငယ်3မှ17ထိတကူကောင်းစိတ်နှင့်ထင်ပေါ်ကြော်ကြားသူသောစိတ်ဖြင့်မိသည့်အမှုကိုမျှမပြုကြလေနှင့်အခြားသူတို့သည်တင်တို့ထက်သာ၍ကောင်းမြတ်သည်ဟုခံယူလျက်နှိမ့်ချခြင်းရှိကြလောတင်တို့တဦးစီသည်မိမိကိုကြိုးကိုယ်သာမကြည့်ဘဲအခြားသောသူများရဲ့အကျိုးကိုလည်းငှဲ့ကွက်ကြလောခရစ်တော်ယေရှု၌ရှိသောသဘောထားမျိုးကိုတင်တို့၌လည်းရှိစေကြလောကိုတော်သည်ဖျားဖြစ်တော်၌ရှိတော်လဲဖျားသခင်နှင့်ဒန်းတူညီတူအဖြစ်ကိုရယူအပ်သည်ဟုထင်မှတ်ခြင်းမရှိဘဲမိမိ၌ရှိသမျှကိုစွန့်လွတ်ပြီးတော့အစေခံဘဝကိုယူပြီးလူတို့ရဲ့ပုံတံတော်တိုင်းမွေးဖွားခြင်းခံခဲ့တယ်ကိုတော်ဟာလူအဖြစ်ကိုယူပြီးတော့တာမညာတော့သေခြင်းမျိုးနဲ့သေတာမဟုတ်ဘဲလဝါကတိုင်းပေါ်မှာအသေးခံသည့်တိုင်အောင်နားခံလျက်မိမိကိုယ်ကိုနှိမ့်ချခဲ့တယ်ဒါကြောင့်ဘုရားသခင်ကကိုရောအားထူကဲစွာချီးမြှောက်ပြီးဘွဲ့နာမတကားတို့ထက်ကြီးမြတ်သောဘွဲ့နာမကိုအနှင်းတော်မူတယ်တဲ့အဲဒါကြောင့်ကောင်းငင်မြေကြီးနှင့်မြေကြီးအောက်မှာရှိတဲ့သရဝါပေါင်းတို့ဟာယေရှုဘုရားရှင်ရဲ့နာမတော်ကိုယိုသေးလေးမြတ်ကြတယ်ဆိုတာကိုကျွန်တော်တို့ဖတ်ရပါတယ်ဒါကြောင့်ပေးစအနှင်းနာခံအစီခံခဲ့လို့ယေရှုဘုရားရှင်ကကြီးမြတ်တာပါယနေ့ဖတ်တဲ့ဧဝံဂေလိကျမ်းစာမှာလေယေရှုဖျားရှင်ကသူအနံခံရမယ်ဒုက္ခခံရမယ်အသက်ခံရမယ်ဆိုတာတွေကိုကြိုတင်မိန့်တော်မူခဲ့ပါတယ်အားလုံးကခံရမှာကြီးပဲအနံခံရမယ်ဒုက္ခခံရမယ်အသက်ခံရမယ်အဲ့ဒီလိုခံထမ်းပေးဆက်လို့သခင်ယေရှုဟာကြီးမြတ်တော်သူဖြစ်ပါတယ်ပေးဆက်အနစ်နာခံမှုမရှိပဲကြီးမြတ်တော်လူမဖြစ်ချင်ကြပါနဲ့မရပါဘူးကျွန်တော်တို့မြန်မာနိုင်ငံမှာလည်းပေးဆက်အနစ်နာခံလို့ကြီးမြတ်တော်သူတွေရှိပါတယ်မြန်မာနိုင်ငံကချမ်းသာခြင်းတဲ့လူတွေကနိုင်ငံခြားမှာသွားပြီးနေကြတယ်နိုင်ငံခြားမှာကြောင်းထားကြတယ်နိုင်ငံခြားမှာစီးကူးကြတယ်ဒါပေမဲ့ဒေါ်အောင်ဆန်းစုကြည်ကတော့နိုင်ငံခြားမှာဆက်နေရင်ချမ်းသာမယ်အစစရရအဆင်ပြေမယ်ဆိုတာသိရတာနဲ့ဆင်းရဲတဲ့မြန်မာနိုင်ငံကိုလာခဲ့တယ်အကြေကျုံနဲ့နှစ်ပေါင်းများစွာနေခဲ့တယ်ပြည်သူတွေလိုလားတဲ့နိုင်ငံရေးစနစ်ကိုရရှိဖို့ဒုက္ခခံခဲ့တယ်ဒေါ်အောင်ဆန်းစုကြည်ပိုင်တဲ့ကြောက်တွင်းရှိသလားသူပိုင်တဲ့ဟိုတယ်ကုမ္ပဏီရှိသလားဘဲသူမြေခွက်ကိုသူသိမ်းယူဘူးခဲ့တယ်လဲအိမ်တွေကိုမီးရှို့ဘူးတယ်လဲပြည်သူကိုမတရားဖမ်းဆီးထောင်ချတပ်ဖြတ်ဖူးတယ်လေပြည်သူကိုစံပေးဝေတယ်ပိုက်ဆံထောက်ပံ့ပေးတယ်တင်တို့တွင်အကြီးအကဲဖြစ်လို့တော်သူသည်အားလုံး၏အစီအကံဖြစ်ရမယ်ဆိုတဲ့ယေရှုဖျားရှင်ရဲ့တရားတော်အတိုင်းအားလုံးကောင်းကျိုးအတွေ့သူပေးဆက်အနစ်နာခံနေတယ်သူ့မိသားစုအကျိုးအတွက်တောင်းမပါပါဘူးတချို့အကြီးအကဲတွေကကိုသားသမီးအတွက်ကုမ္ပဏီထောင်ပေးတယ်ဟိုတယ်တွေစောက်ပေးကြတယ်ဒေါ်အောင်ဆန်းစုကြည်ကသူ့သားကိုတောင်လက်သမားဘဝနဲ့ပြစ်ထားပါတယ်ဒီမိုကရေစီစနစ်မှာအကြီးအကဲလုပ်တဲ့လူဟာသူ့ရဲ့ပိုင်ဆိုင်မှုတွေကိုချပြရပါတယ်ဒေါ်အောင်ဆန်းစုကြည်တို့တမနာကြီးတို့ကကိုယ်ပိုင်ဆိုင်မှုတွေကိုချပြကြပါတယ်တချို့အကြီးအကဲတွေကကိုယ်ရဲ့ပိုင်ဆိုင်မှုကိုချမပြရဲပါဘူးချပြရင်
ဒီလောက်သိမ့်တန်းချီတဲ့ဥစ္စာပစ္စည်းတွေဘယ်ကရတယ်လဲလို့စစ်ဆေးခံရမှာဖြစ်ပါတယ်။ဒါကြောင့်ပိုင်ဆိုင်မှုတွေကိုချမပြရဲတာဖြစ်ပါတယ်။ယေရှုဖျားရှင်မိန်တော်မူထားသလိုအားလုံးရဲ့အစီကံဟာကြီးမြတ်တဲ့သူပဲ။နှိမ့်ချတဲ့သူသည်ချီးမြှောက်ခြင်းခံရမယ်ဆိုတဲ့အတိုင်းနိုဘယ်ဆုနဲ့တခြားဆုတစိတ်တွေကိုနိုင်ငံတကာမှချီးမြှောက်ခဲ့တာဖြစ်ပါတယ်။အခုမနေ့တနေ့ကပဲကမ္ဘာအထင်ရှားဆုံးအမျိုးသမီးစာရင်းထဲမှာမြန်မာနိုင်ငံမှအမျိုးသမီး3ယောက်ပါဝင်နိုင်ခဲ့ပါတယ်။အဲ့ဒီထဲက2ဦးကတော့ NUG အစိုးရကအမျိုးသမီးဝင်ကြီး2ဦးဤတင်စာမောင်နဲ့ဒေါ်အက်စတာတို့ဖြစ်ကြပါတယ်။ဒါကြောင့်ပေးစအနစ်နာခံတဲ့လူတွေဟာကြီးမြတ်သောသူတွေဖြစ်တယ်ဆိုတဲ့ယေရှုဖျားရှင်ရဲ့စကားတော်ကိုယုံကြည်လက်ခံကြပါကျွန်တော်တို့ခရိယန်ဘာသာသူတွေအနေနဲ့ယေရှုဖျားရှင်ရဲ့တရားတော်နဲ့ကိုက်ညီတဲ့ကြီးမြတ်တဲ့သူတွေကိုသာအားပေးကြရမှာဖြစ်ပါတယ်။ဒါဟာနိုင်ငံရေးစကားမဟုတ်ပါဘူး။ဝိညာဉ်ရေးစကားဖြစ်ပါတယ်။မတရားလုပ်တဲ့သူတွေ၊ခိုးတဲ့သူတွေ၊မကောင်းတဲ့လူတွေကိုအားမပေးကြဘူး။အမှောင်ဘက်မှာမပါဝင်ဘဲအလင်းဘက်မှာပါဝင်ကြဘူး။ကျမ်းစာထဲမှာတန်ပေါ်လူကအခုလိုပြောခဲ့ပါတယ်။Ephesians ဩဝါဒစာအခန်းကြီး5အခန်းငယ်9မှ17ထိမှာသင်တို့သည်ဖျားသခင်၏သားသမီးများကဲ့သို့ကြင့်ကြံနေထိုင်ကြလောအကြောင်းမူကားအလင်း၏အသေးအပွင့်များမှကောင်းမြတ်သောအရာများဖျောက်မှတ်သောအရာများနှင့်စစ်မှန်သောအရာရှိသမျှတို့၌တွေ့ရသောကြောင့်ဖြစ်တယ်။သခင်ဖျားနှစ်သက်တော်မူသောအရာကိုကြိုးစားသင်ယူကြလောအမှောင်ထဲမှရှိသောသူတွေမကောင်းတဲ့သူတွေရဲ့အကျိုးရုပ်လောက်ရများတွေမှာမပါဝင်ကြရမယ့်အပြင်ထိုးရုပ်မာတဲ့လောက်ရတွေကိုလည်းဖော်ထုတ်ကြပါတဲ့မကောင်းမှုလောက်ရတွေကိုအားမပေးကြပါနဲ့မကောင်းမှုလောက်ရတွေကိုအားပေးရင်သင်ဟာဘယ်လိုခရိယာမျိုးလဲဘာသာသူအားလုံးလဲယေရှုဖျားရှင်မိန့်တော်မူထားတဲ့ကြီးမြတ်သောသူများဖြစ်နိုင်ကြဖို့အများကောင်းကျိုးကိုကူညီပံ့ပိုးကြပါစို့ငိမ့်ချာရေးကိုလိုလားသောသူတို့သည်မင်္ဂလာရှိကြ၏ငိမ့်ချာရေးအတွက်ကြိုးပမ်းဆောင်ရွက်သောသူတို့သည်မင်္ဂလာရှိကြ၏အကြောင်းမူကားသူတို့သည်ဖျားသခင်သားသမီးများဟုအခေါ်ခံကြရလိမ့်မည်တမ္မာတေဟုအခန်းကြီး5အခန်းငယ်9နားဆင်သူအားလုံးပေါ်ဖျားသခင်ကောင်းကြီးမင်္ဂလာများခံစားကြရပါစေ။